အားလုံးပဲမင်္ဂလာပါဒီကနေ့ share လုပ်ပေးသွားမယ့်အကြောင်းအရာကတော့ DV lottery ကို apply လုပ်ဖို့အတွက် photo မိမိဖုန်းနဲ့ရိုက်ပြီးကိုယ်တိုင်ဘယ်လို edit လုပ်လို့ရနိုင်လဲရိုးရှင်းလွယ်ကူတဲ့ဘယ်လို application မျိုးသုံးပြီးတော့ visa photo DV photo create လုပ်လို့ရလဲဆိုတော့ tutorial နဲ့တကွအသေးစိတ်ကိုဒီကနေ့ share လုပ်ပေးသွားပါမယ်DV photo create လုပ်လို့ရတဲ့ online application တွေအများကြီးရှိတဲ့ထဲကနေပြီးတော့ယနေ့ခေတ်မှာ content creator တွေ YouTuber တွေတော်တော်များများအသုံးပြုနေကြတဲ့ဒီ Canva application ကိုအသုံးပြုပြီးတော့ create လုပ်ပြသွားပါမယ် Canva application ကိုမိမိဖုန်းမှာရော download ဆွဲပြီးတော့အလွယ်တကူအသုံးပြုလို့ရပါတယ်ဒီ Canva application မှာဆိုလို့ရှိရင် content တွေတော်တော်များများကို free လုပ်လို့ရပါတယ်ကဲ tutorial စလိုက်ရအောင်ကိုက design တစ်ခု create လုပ်တော့မှဆိုရင်အဲ့ဒီ design ရဲ့ dimension ကိုသိရမှာမယ် design တစ်ခုရဲ့အလေအနက် height ဘယ်လောက်လဲဆိုတော့အတိအကျသိဖို့လိုပါတယ် create design ကို click လုပ်ပေးဒီမှာတွေ့နေရတဲ့အတိုင်း application ကနေပြီးတော့ auto create လုပ်ထားပေးတဲ့ design အမျိုးမျိုးကိုသူ့ရဲ့ dimension နဲ့တကွအခုလိုတွေ့ရမှာဖြစ်ပါတယ်ဗီဒီယိုရဲ့ size က1920 1080 pixel ရှိရပါမယ် Instagram ရဲ့ post square size က1080 1080 pixel ရှိရမယ်ဒါ document ကကြတော့ auto size ကဲပြီးကိုက CV file တခု create လုပ်ချင်တယ်ဆိုလို့ရှိရင် CV ရဲ့ size က 29.7 cm ရှိမယ်ဒါ logo ရဲ့ size က500 pieces Instagram ရဲ့ story size က1080 1920 pixel ရှိရပါမယ် application ကနေပြီးတော့ design တော်တော်များများကိုသူ့ရဲ့ dimension နဲ့အတူ auto create လုပ်ထားပေးပါတယ်ကဲ DV lottery ရဲ့ photo size ကိုလည်း auto create လုပ်ထားပေးလို့ဆိုတော့ search bar ထဲမှာရှာကြည့်ရအောင် DV lottery photo size ဒီမှာဆိုလို့ရှိရင် DV photo နဲ့ပတ်သက်ပြီး auto create လုပ်ထားပေးတော့မတွေ့ရဘူး no resource for DV lottery ဆိုတော့ DV lottery ရဲ့ photo size ကိုမိမိဘာသာ create လုပ်ယူရပါမယ် create လုပ်ဖို့အတွက် custom sign ကို click လုပ်ပေးဒီကြလာတဲ့ option မှာတွေ့ရတဲ့အတိုင်း design တစ်ခုမှာဆိုလို့ရှိရင် pixels inches ရယ် millimeter centimeter ဆိုပြီးတော့ဒီ dimension resolution ၄မျိုးကိုတွေ့ရပါလိမ့်မယ် DV lottery ထိုးဖို့အတွက် photo create လုပ်မှာဖြစ်တဲ့အတွက် US government website ကနေပြီးတော့ DV lottery photo အတွက်သတ်မှတ်ထားတဲ့ photo ရဲ့ dimension သိရပါမယ်ကဲ DV photo ရဲ့ dimension ဘယ်လောက်ရှိရမလဲဆိုတော့ Google မှာသွားကြည့်ကြရအောင် DV lottery photo dimension ကဲဒီမှာတွေ့ရတဲ့အတိုင်း DV photo ရဲ့ size က600 pixel ရှိရပါမယ်အဲ့ဒီ dimension အတိုင်း DV lottery photo ကို create လုပ်ကြမယ် create design ကို click လုပ် custom size ကို click လုပ်ပေး DV photo ရဲ့ dimension က600 pixels ဖြစ်တဲ့အတွက် pH ကို choose လုပ် photo ရဲ့ resolution က600 height လည်း600ကဲဒါဆိုလို့ရှိရင် DV photo ရဲ့ dimension ကို set up လုပ်ပြီးသွားပြီ create new design ကို click လုပ်ပေးကဲဒါဆိုရင် create လုပ်မဲ့ DV photo ရဲ့ resolution ရပြီ create လုပ်မဲ့ photo ကို upload လုပ်မယ် upload file ကို click လုပ်ပေး DV ထိုးဖို့အတွက်အသုံးပြုမဲ့မိမိဖုန်းနဲ့ရိုက်ထားတဲ့ photo ကို choose လုပ်ပေး upload လုပ်ပေး upload လုပ်ပြီးသွားပြီဆိုရင် set up လုပ်ထားတဲ့ dimension box ထဲကိုခုနက upload လုပ်ပြီးသွားတဲ့ photo drag and drop လုပ်ပေး photo ရဲ့ dot လေးတွေကို dimension box နဲ့ညီအောင်တေးသေးချာချာ adjust ထားလုပ်ပေး Oh you make me wanna talk DV photo ရဲ့ dimension resolution ကို width က600 height က600 pixels ဖြစ်ရလောက်ဆိုတော့သေချာအောင် again and again double check လုပ်ပေးပါDV photo ရိုက်ဖို့အတွက်အင်ဂျီရောအဖြူရမှမဟုတ်ဘူး colorful ဝတ်လို့ရတယ်ကိုကြိုက်တဲ့ဘဲရမဆိုဝတ်ခွင့်ရှိပါတယ်လက်ပင်ကြတော့လဲဒီလိုလက်အပိတ်မှမဟုတ်နော်ဟိုလက်ပင်ကျဲတဲ့အင်ဂျီလည်းဝတ်လို့ရပါတယ်မိမိရဲ့မျက်လုံးကဒီကင်မရာအရှိတဲ့ကိုစိုက်ကြည့်နေတဲ့ပုံဖြစ်နေရမယ်
စပေကြတော့လည်းမစီးထားလိုက်ရနော်နောက်ကိုအဲ့လိုချထားပြီးဟိုမျက်နှာအရှိမစမိတ်ချတာတွေပါမလုပ်ရဘူး DV ရိုက်မဲ့ photo ရဲ့ face ကလုံးဝ clear ဖြစ်နေရပါမယ်ကဲ DV photo အတွက်လိုအပ်ချက်အသေးစိတ်ကို Google မှာတစ်ချက်ပြကြည့်ကြရအောင် DV lottery photo requirement ကဲ DV photo ရဲ့လိုအပ်ချက်မှာဆိုလို့ရှိရင်ဒီ photo ရဲ့ base နဲ့ဒီ IC အကွာဝေးရကြတော့336နဲ့ဒီ414အကွာဝေးမှာရှိနေရပါမယ် chain နဲ့ဒီ head bar ရဲ့အကွာဝေးရကြတော့300နဲ့414အကွာဝေးမှာရှိနေရမှာเนาะဒီ DV photo မှာဆိုလို့ရှိရင် photo တစ်ခုလုံးမှာဆိုရင် head bar က 50% ရှိနေရပါမယ် 50% နေရာယူနေရပါမယ်ကဲ DV photo ရဲ့ requirement ကိုအသေးစိတ်သိပြီး file manager ကို click လုပ် view set တွေကနေပြီးတော့ show rulers and guides ကို click လုပ်ပြီးကြားလာတဲ့ guidelines မှာဆိုလို့ရှိရင် photo ရဲ့ dimension ကို auto describe လုပ်ထားပြီးတော့တွေ့ရလိမ့်မယ်ဒါဆိုလို့ရှိရင် width က600 photo ရဲ့ height လည်း600ပထမ guideline ကို 414 နဲ့ scale same level ဖြစ်အောင် drag and drop လုပ်ပြီးဒုတိယ guideline ကိုထပ်ပြီးတော့ drag and drop လုပ်မယ်0မှာထားပြီးတော့ adjust လုပ်မယ် photo ရဲ့ head bar နဲ့ chain ရဲ့အကွာဝေးရ414ရဲ့ distance မှာရှိနေရမှာဖြစ်တဲ့အတွက်ဒီ chain ကို414ရဲ့ scale guideline ပေါ်ရအောင် adjust လုပ်ပေးကဲဒါဆိုလို့ရှိရင် chain က414ရဲ့ scale ပေါ်ရောက်ပြီး photo ရဲ့ဒေါက်လေးတွေကို resolution box တွေကို adjust လုပ်ပေးကဲ photo ရဲ့ color brightness contrast တို့ adjust ထားလုပ်မယ် edit photo click လုပ်ဒီ edit photo ကနေပြီးတော့ photo ရဲ့ brightness highlight contrast တို့မိမိလိုအပ်သလိုမိမိစိတ်ကြိုက် adjust လုပ်လို့ရပါတယ်ကဲ DV photo ရဲ့ requirement အတိုင်း photo create လုပ်ပြီးသွားပြီ download လုပ်ဖို့အတွက် share ကို click လုပ် download ကို click လုပ်ပေးကြားလာတဲ့ option မှာ format 9မျိုးတွေ့ရလိမ့်မယ် DV photo ရဲ့ format က JPG click လုပ် download click လုပ်ပေး create လုပ်ပြီးတဲ့ photo name တစ်ခုခုပေးပြီးတော့ save လုပ်ပေးကဲအခုဆိုရင် DV lottery ထိုးဖို့အတွက်မိမိဘာသာဖုန်းနဲ့ရိုက်ထားတဲ့ photo ကို create လုပ်ပြီးသွားပြီ DV apply လုပ်တဲ့အခါမှာကို create လုပ်ထားတဲ့ photo က reject ဖြစ်မလား successful ဖြစ်မလားဆိုတော့ DV photo checker website ထဲကိုသွားပြီးတော့သေချာ photo ကို reconfirm ထားလုပ်မယ် DV lottery photo checker ကို click လုပ် upload photo ကို click လုပ်ပြီးခုနက create လုပ်ထားတဲ့ DV photo ကို upload လုပ်ပေးကို create လုပ်ထားတဲ့ photo က 100% correct ဖြစ်တဲ့ဆိုရင်ဒီလို result ကိုတွေ့ရလိမ့်မယ်ကိုရဲ့ photo က correct မဖြစ်ဘူး DV photo ရဲ့ requirement နဲ့မကိုက်ညီဘူးဆိုလို့ရှိရင်ဒီ photo checker website ကနေပြီးတော့ဘယ်လို result ထွက်မလဲဆိုတာကို format round format ဖြစ်တဲ့ photo တခု upload လုပ်ကြည့်ရအောင်ခုနအတိုင်း incorrect format photo ကို upload လုပ်ပေးမိမိရဲ့ photo က reject ဖြစ်မဲ့ဆိုရင် result ကိုအခုလိုတွေ့ရမှာဖြစ်ပါတယ်ကဲအားလုံးပဲ DV ဝင်နာဖြစ်ပြီးကောက်ကြပါစေနောက်လာမယ့် information တွေ update ဖြစ်ဖို့အတွက်ဒီ page ကို like and follow လုပ်ထားပေးပါ YouTube channel မှာလည်း subscribe လုပ်ပြီးတော့ update information တွေစောင့်ကြည့်လို့ရပါတယ် See you next video Oh you make me wanna talk back to you
say it like that. If I hate you, then find someone new. Baby, but you know I never will. No, so I choke you down just like a pill. Feel your